ဒီနေ့ဗဒ္ဓခိနံကာကမ္မံဆိုတဲ့ဂါထာလေးရဲ့အဓိပ္ပာယ်ကိုနောက်ဆုံးပတ်ပြောနေတဲ့အပိုင်းရောက်လာပြီနော်နည်းနည်းလေးတရားပြန်ဆက်ဆံကြည့်ကြရအောင်ဗဒ္ဓခိနံကာယကမ္မံဝါစာကမ္မံဗဒ္ဓခိနံဗဒ္ဓခိနံမနောကမ္မံပတိတိဗဒ္ဓခိနေဗဒ္ဓခိနံဤကတ္တဝါနာလဘံတတေဗဒ္ဓခိနေ ဒီအတ္တလဒ္ဒသုခိတဝိရုဏဗုဒ္ဓသာသနေပါရောဂသုခိတဟောထသဟသဗ္ဗိညာတိပိသုံးဂါထာပါပုဗ္ဗန္နသုတ္တမလာတဲ့ဂါထာလေးတွေနော်ယတမေဒီဝတတမေဒီဝတေထိုကဲ့သို့သောသူစရိုက်တရားတို့ကိုဖြစ်ခြင်းအဖြစ်သောနေ့အခါ၌ကာယကမ္မကိုဖြင့်ပြုသမျှကာယကံမှုမှန်သမျှသည် ဗဒ္ဓခိနံတုတ္တေจิตဝါချမ်းသာခြင်းဤအကြောင်းအကောင်းကြီးတာဖြစ်ပါပေ၏ဝါစာကမ္မံတို့ဖြင့်ပြောဆိုသမျှဝစီကံမှုမှန်သမျှသည်ဗဒ္ဓခိနံတုတ္တေจิตဝါချမ်းသာခြင်းဤအကြောင်းအကောင်းကြီးတာဖြစ်ပါပေ၏မနောကမ္မံစိတ်ဖြင့်ကြံစည်သမျှမနောကံမှုမှန်သမျှသည်ဗဒ္ဓခိနံတုတ္တေจิตဝါချမ်းသာခြင်းဤအကြောင်းအကောင်းကြီးတာဖြစ်ပါပေ၏ ဤထိုကာယကံဝစီကံမနောကံတို့ကိုပရခိနေကောင်းသောအမှုနှိုက်ပဏိတိထားခြင်းမိပါပေ၏ကာယသုဒ္ဓရိုက်တရားတွေကိုဖြစ်ခြင်းနဲ့နေသည်ကိုယ်ကိုကောင်းစွာထားတဲ့နေ့ဖြစ်တယ်ဝစီသုဒ္ဓရိုက်တရားတွေကိုဖြစ်ခြင်းနဲ့နေသည်နှုတ်ကိုကောင်းစွာထားတဲ့နေ့ဖြစ်တယ်မနောသုဒ္ဓရိုက်တရားတွေကိုဖြစ်ခြင်းနဲ့နေသည်စိတ်ကိုကောင်းစွာထားတဲ့နေ့ဖြစ်တယ်တနည်းအားဖြင့်ပြောရင်တော့ ဒီသုဒ္ဓရိုက်တရားဆေဘကိုဖြစ်ခြင်းတဲ့နေ့ဒီမိမိကိုယ်ကိုမိမိကောင်းစွာထားတဲ့နေ့ဖြစ်ပါတယ်ဒီလိုမိမိကိုယ်ကိုမိမိကောင်းစွာထားတဲ့နေ့မှာမိမိအတွက်မင်္ဂလာလို့ခေါ်ဆိုအပ်တဲ့ကုသိုလ်တရားတွေတိုးပွားပြီးမနေဘူးလားတိုးပွားနေပြီနော်အဲဒီလိုကုသိုလ်တရားတွေတိုးပွားနေတဲ့အတွက်ဒါသာသနာတော်ဘက်ကအကျဉ်းချုပ်အားဖြင့်မင်္ဂလာလို့ယူဆတဲ့အယူဆလေးတစ်ခုပါပဲ ဒါပေမဲ့မင်္ဂလာအကျယ်ကိုဘုရားရှင်ကဒီမင်္ဂလာသုတ်တံမှာ38ရှိဖြာမင်္ဂလာဆိုတဲ့အမည်နဲ့ဟောကြားမှာဖြစ်ပါတယ်တခုပြီးတခုဆက်လက်ပြီးနားကြရမှာဖြစ်တယ်ဒါကသာသနာတော်တွင်မင်္ဂလာမင်္ဂလာနဲ့ပတ်သက်ပြီးသာသနာတော်တွင်ရဲ့အယူဆလေးတခုအကျဉ်းချုပ်ရှိဥစွာကြိုတင်နားလည်ထားဖို့ရန်ပြောပြခြင်းဖြစ်ပါတယ်ထိုခေတ်ထိုအချိန်ကကသဘူတိကျွန်းမှာဒိဋ္ဌအမြင်နဲ့အာယုန်တွေကိုမင
အနအယတအတွေ့အထိလို့ခေါ်ဆိုအပ်တဲ့တွေ့အထိဝေယအာယုန်တွေကိုမင်္ဂလာလို့ယူဆနေတဲ့ပုဂ္ဂိုလ်တွေလည်းရှိကြတယ်အဲဒီလိုဝါဒတွေကွဲနေတာကဘယ်ပုံဘယ်ပန်းဘယ်နည်းလားအဖြစ်ကွဲတယ်အမှန်တရားကိုမသိထားခဲ့ဘူးဆိုလို့ရှိရင်တော့မှောက်မှားဖို့ရန်အချက်တွေကတော့တော်တော်လေးများကြပါတယ်နော် အဲဒီတော့သူတို့ခင်သူတို့အချင်းကလည်းသကီလူပဲပုံစံဖြင့်တူးနေတူးအခြေအတင်တရားဆွေးနွေးတဲ့ပွဲတွေဟောပြောတဲ့ပွဲတွေရှိကြပုံရတယ်ဒီတော့ဒိဋ္ဌမင်္ဂလာသမားတွေကဘယ်လိုပြောလဲမြင်တဲ့အာယုံကိုမင္ဂလာအဖြစ်ယူဆတဲ့ပုဂ္ဂိုလ်တွေကဘယ်လိုပြောတယ်လဲငါဟာမင်္ဂလာကိုသိပါတယ်လောကမှာမြင်တဲ့အာယုံတွေကိုမင္ဂလာလို့ခေါ်တာပါ မြင်တဲ့အာယုံကိုအလွန်နှစ်သက်မြတ်တို့အပ်တဲ့အာယုံအစဉ်ယူပါယုံအဖြစ်မင်္ဂလာရှိတဲ့အာယုံအဖြစ်သတ်မှတ်ထားပါတယ်ဆိုပြီးတော့သူကပဲလို့ပြောလဲဒီလောကမှာတချို့တချို့သောပုဂ္ဂိုလ်တွေနန်းနန်းစောစောအိယာမှာထပြီးဆိုရင်သံဂလိငှက်တကောင်ကိုမြင်ခဲ့ရရင်လဲဒါမင်္ဂလာရှိတာပဲဒါကသူကအမြင်အာယုံတမားကပြောတာနော် ဟုတ်ကြည်ဒီမဲ့တွေကိုမြင်ခဲ့မယ်ဆိုလို့ရှိရင်လည်းဒါမင်္ဂလာရှိတဲ့နေပဲကိုယ်ဆောင်အမျိုးသမီးတူကိုနန္ဒေစောစောအိယာထတဲ့အချိန်ကမှတွေ့မြင်ခဲ့မယ်ဆိုလို့ရှိရင်လည်းဒါမင်္ဂလာရှိတဲ့နေပဲအစဉ်တန်စာတွေကြကြနာနာဝဇ္ဇတန်စာဆင်းရဲထတဲ့မင်းသားငယ်လေးတွေကိုတွေ့မြင်ရမယ်ကလေးငယ်လေးတွေကိုတွေ့မြင်ရမယ်ဆိုလို့ရှိရင်လည်းဒါမင်္ဂလာရှိတဲ့နေပဲနန္ဒေစောစောအိယာထထအ
ye be need a ore go ming ya mesolution letter mingla seed and neve. And then there's also a tate a chinkama. Najin a shinny go ming ya mesolution and mingla seed of it. Azani mean go ming ya mesoyen. Azani ya daddy go ming ya mes. Azani mean a gut hat, ya daddy go ming ya mesoyen and mingla seed. Noala udova did go ming ya mesoyen and mingla seed. Nuamarigo ea tari, jingama mingayame, so in a mingla shide. Miaugo ea tari, jingama mingay in a mingla shivare, sati pit. Gomia need it. Mingla look called the mota at it. A zen you buy your amum yogo, mia jingo, mingla look, hovare, so be the data, mingla the maga, dimbia. Very low dimbia lady, a jingama. He did a mingle out of my year. You was a good luck and nine dead, breathe that delay. She just lemakan nine dead, breathe that delay. She just and a luck and nine dead, breathe that digger, luck and don't yell, lemakan nine dead, breathe that digger, do not deaf and be unbeaten, yinkum jab than a fellow yinkum delay. Do that mingle out of my. Jade at Dango mingle out of genet, you sat near dead, do that mingle out of my digger, sabbies. She a din sunny job, Yane. Well, sunny, the lay. Mono, yes, Suraga. Singer, yaw to the golem, Yenave, messenger, yaw to golem, Yenave. Ye a laduve. Gone, yaw to the golem, Yenave, Magone, yaw to the golem, Yenave. Need them, Yano, where I only golem, Yenave, yaw sinny golem, Yenave. Manhinde, Manam, Mamianu, way up in the young Sinigul, Minave. Taja, again, Mia. Nina go mingle at the cook up here, you saga, Mesolution. Nid them, Yanu, where I don't go, Manhinde, Mamianu, where I don't go. Singere, I don't go, Massingere, I don't go. Gone, I don't go, Magone, I don't go. A gulu mingle up, she go, my boy. Taja. Yes, if you mean to yare, I own the Mingalam Hobabu, the ghetto, Napin Jayare, Atlanta, him Mingalam Pipare. Bello Adani Jayan Mingalam Pitre, Duca, Timbia, no? Dilu Logama, Nanezozo Eyaga Tabi, so ye. Ye don't do one need it, do dress with it, Adnan Lady, good Jagia, man. Ye what do that, Nizet, do jewelry vest with it, Adan good Jagia, man. These are Ozari Golon Bizzo needed Bogori Vesu de Adango Jagiame, so into Niha Mingla Sid and Nive. Hoda Sure Ada, Dumana Zita Gone, Bogo Sure Ada, Diri Jadi Sid, Bogo Sure Ada, Diri Hoda Jadi Mingla Boni, do what needed Bogo Sure Ada, Erilo Adani Jagiame, so in Eddie Nidhi Neka Gone and Nip Shede, Eddie Achinga the Gone, Achinka Shede, Eddie Nidhi Gondo Nip Shede. Eddie needy, Mingla City, and Nip Pipare, study pit. Gone at Danda Dio Hudamiago. Logama, Mingla, a pit, and Lumimia de Mingla Pin at the Mutari, a dread. At Danda Dio, Yaade, at Danda Dio, Darling, Mingla Pipare, so be do got Jim Yad. Eddie Duda, Mingla the Maya Zagago, let the choke Boguriga, Lakanja, let the choke Boguriga, Lemakan, Nanchini Jabiane. Lemakanine Boguriga, and Ninja Tuja, Jane. Where Boguriga Ninja the Katabi Tuja and Restro, Buddha, Mingla the Mari. Buddha, Suragara, Uzuno, and Nani Jibo. Nakoma, the Enanga, Labi Tima, behind the Edward Dugule, Muda, look for it. Yada, Rada Yong Jibo. Yada, the Kuga, Shama, Labi Tima, the Yada, Churichin, and his satisfaction. Tajo, di rada, young ole muda, ayo, look hovare. Whatever, better we, dizo, wayo, shubure bogum yanale, no? Let legend tagiva, tiren yali go sagi. Mare the bo, janet the bo, lead at the bo, pure the bo, chore the bo, bore the bo, but we dat behind. Ura the bo, eat at the bo, dizo dat behind. Togan at the bo, dogan at the bo, wayo dat behind. Gritty Waya Ayon put a vayo Tilo di gone Ayon pit at the Dugule Mudalo Core. Arilo
အနံ့ရဲ့အယတာရဲ့အတွေ့အထိရဲ့ဆိုတဲ့ဒီအာယုံသုံးပါးမှုတာအာယုံဒီမင်္ဂလာဖြစ်တယ်လို့သူကတင်ပြတယ်။ဘာဖြစ်လို့လဲ။ကြားတဲ့အတန်ဆိုတာကအမောင်းတို့နားဆိုတာကကောင်းတဲ့အတန်ကြားတာလည်းရှိတယ်မကောင်းတဲ့အတန်ကိုကြားတာလည်းရှိတယ်။နှစ်သက်မြတ်လို့ဘွေရအတန်တွေကိုကြားရတာလည်းရှိပါတယ်။ အကြိမ်ကြားတဲ့အာယုံတစ်ခုအတန်တတ္တယုံကိုမင်္ဂလာအဖြစ်နဲ့ယူဆခဲ့မယ်ဆိုလို့ရှိရင်အကုန်လုံးမင်္ဂလာဖြစ်ကုန်တော့မှာပေါ့တဲ့နော်။ကောင်းတဲ့အတန်တွေကောင်းတဲ့အတန်လည်းမင်္ဂလာပဲမကောင်းတဲ့အတန်တွေလည်းမင်္ဂလာပဲ။မြတ်တို့ဘွေရအတန်တွေလည်းမင်္ဂလာပဲမမြတ်တို့ဘွေရအတန်တွေလည်းမင်္ဂလာပဲအလုံးမင်္ဂလာဖြစ်ကုန်မှာပဲ။ဒါကြောင့်ကြားတဲ့အတန်တတ္တရဲ့ဟာမင်္ဂလာမဟု
အတွေ့အထိကန္တယောရတယောဖုဒ္ဓဘာယုံနေကိုမင်္ဂလာဖြစ်တဲ့သူကဘယ်လိုတင်ပြတယ်လဲဆိုတော့ဒီလူလောကမှာတချို့တချို့ပုဂ္ဂိုလ်တွေနန္ဒဇောဇောအိယာထပြီဆိုလို့ရှိရင်ဘုရုံမှာကြပန်းအစရှိတဲ့ပန်းအနံကိုနန်းရှုခဲ့ရမယ်ဆိုရင်လဲထိုနေ့ဟာမင်္ဂလာရှိတဲ့နေ့ပဲဟောအမတန်နုညာသိမ့်မွေနေတဲ့တပူလေးတွေကိုနန္ဒဇောဇောအိယာထမှာဝါခဲ့ရမယ်ဆိုလို့ရှိရင်လဲအဲ့ဒီနေ့ဒီမင်္
ကိုလက်ဖြင့်ဂိုင်းတွယ်သုံးသာခွင့်ရခဲ့မယ်ဆိုရင်လဲထိုနေ့ဒီမင်္ဂလာရှိတဲ့နေ့ဖြစ်ပါတယ်။နာနေဇောဇောအိယာထားတဲ့အချိန်ကမှာကောက်ပင်စိမ့်စိမ့်နေကိုလက်နဲ့ဂိုင်းတွယ်သုံးသာခွင့်ရခဲ့မယ်ဆိုရင်လဲထိုနေ့ဒီမင်္ဂလာရှိတဲ့နေ့ဖြစ်တယ်။နာနေဇောဇောအိယာထားတဲ့အချိန်ကမှာနွားကြီးအစိုးရီကိုလက်နဲ့ဂိုင်းတွယ်သုံးသာခွင့်ရခဲ့ရင်လဲထိုနေ့ဒီမင်္ဂလာရှိတ
mà lấy cô gái đuổi đông đa quen nhà cái mà suy nghĩ mình là gì để nhịp chứ đấy. Nãy nãy rồi rồi ai thà để chín khăm mà, nãy nãy ở bên điện thà để nãy là gì cô lên để gái đuổi đông đa quen nhà cái mà suy nghĩ mình là gì để nhịp chứ đấy. Ba miêu trung cô, thế đi miêu trung cô, ở cái vị miêu thôn này mà gái đuổi đông đa quen nhà cái thôn này thì mình là gì để nhịp chứ bà đấy. Thà đến là sợ mà gái đi, nó. Âm đã ở đuôi thì gạo nề để miếng nhện đi nè, lên giang quê nhà xí để nề hà lên miếng lá xí để nề về phía đấy. Ở đuôi thì ở lòng gạo nề để bắp sốt để thay qua thôn này mà vô quê nhà cái yên thôn này hà miếng lá xí để nề phía đấy. Ở đuôi thì ở lòng gạo nề để uy gạo bò đặc khu của thôn này mà vô sinh quê nhà cái mà suy nghĩ lên thôn này thì miếng lá xí để nề phía bà đấy. Ở lá đuôi về giang nề để Along gom yard, mingle up here, the moat at it, and then you go nashu green yard at me. A yard that you go, those on green yard at me. Put up by your amyomyo go, dredge you green yard at me. Eddie need the mingle as he didn't need a pit there. Taja need dredge you where muta, ayo amyomyo dim. Mingle up chibare, so be the duke at him yard. Eddie Bogo yes, a gag will let a chopo guriga, let canna the chopo guriga, lamakan yaw. Đi ra mình là đồ mạng là tụ đạo mình là đồ mạng gồ Nà lệ ổng bió bia nâng đẹp xoan á mà xìu Tụ đạo mình là đồ mạng là đi ra mình là đồ mạng nè Mù đạo mình là đồ mạng gồ nà lệ ổng bió bia nâng đẹp xoan á mà xìu Mù đạo mình là đồ mạng là đi ra mình là đồ mạng Tụ đạo mình là đồ mạng gồ nà lệ ổng bió bia nâng đẹp xoan á mà xìu Tụ ưu nè tụ nhìn khủng đi ra Thả lý thì gồ nâng đẹp xoan xin chí ra mà ưu thân đồ gù bà con nào rồi nè, chọn đôi lô đó, mình là sửa bê lô đi làm nhiều sửa cái gì thì chắc đi quen nhà đó. Đi lô gì thì chắc mình là đi cái gì thì chỉ quen nhà vô nhà, ở đây ở quen nhà thì, em mới đang nhà cái này ở quen nhà thì cũng biết được lô, không phải lô mình nhà vô là, nhà này nè, lô đấy là yêu sa chi vô. Bây giờ mình chỉ gần đi đấy ở đây, mà gần cái đó là gần thiên nhiên thiên nhiên, gần cái đó là mà gần thiên nhiên thiên nhiên cái này, nó. Thì là đi mà được cả. Mẹ ngô mẹ ngô lô yu sa rè bò gù rì gà lè dù yu sa dù tìm bia gà rè Adhan ta dà yu ajjá gò mẹ ngô lô yu sa rè bò gù rì gà lè dù yu sa gò dù tìm bia gà rè Adhoi phu tà bà yu nè gò mẹ ngô lô a phiên nè yu sa nì rè bò gù rì gà lè Adhoi ethi mù tà a yu nè gò mẹ ngô lô a phiên nè yu sa nì rè bò gù rì gà lè dù yu sa gò dù tìm bia gà rè
đi lo tìm nhau lại đó đủ nè đủ nhiên không nè bùi hà sống mà tan nhanh chết nó giờ vô đây để cho lòng biết nản đó đấy vì mình là nè bắt đây để nhiên không bùi cả giờ vô đây để cho lòng biết nản đó lại cả bảo giờ đây lấy lụm mì nó để xem nè nè thì giờ đó để lụm số vào đấy vì giờ vô đây để cho lòng nè biết nản đó là sao mà không thấy vụ mà nấu đó lụm đi ha hôm nay mà xu lại đi nay mà ô xu lại ô xu lại ha ha mình là lấy ha cũng mình là lụm khó đấy giờ thì phải chăn gì cũng chả đấy ສຸນີຈະແດຕາຍມິນຈະແລ້ວອັນນີ້ລູໄດ້ສຸນີຕາຍມິນນີ້ແດອັດຕັນນີ້ກໍຈັກໄລດໍດີລູຕາດີກໍສ້າງຊောက်ນີ້ແດນັດດີກໍແລ້ວດີອັດຕັນຈັກແປນແລ້ວຈັກໄລແດຈັ່ງກໍມາອະລະດຸເບອີພາກໍມິງລາຂໍໄດ້ແລ້ວສຸບີລູຕາດີກໍສ້າງຊောက်ນີ້ແດນັດດີກໍແລ້ວຕະສິນຈັນຊິສິນກູຈັກແປນແລ້ວອັນນີ້ລູຊິນສາກັນນີ້ທົ່ງນີ້ກໍນີ້ປີດໍລູຕາດີກໍສ້າງຊောက်ນີ້ແດນັດດີກໍຕະສິນ ဘေကုသွားတယ်ဘုံမှာဒေဝတ္တလို့ခေါ်ဆိုအပ်တယ်ဘုံမဇုနတ်တည်နဲ့ဒီနတ်တွေကမိတ်ဆွေတွေဖြစ်ကြတယ်မိတ်ဆွေတွေဖြစ်တော့ဒီဘုံမဇုနတ်တည်ထံကိုကုဆက်သွားတယ်ဘုံမဇုနတ်တည်ဆိုတော့အထုသဖြင့်သစ်ပင်မနေတဲ့နတ်တည်မြေကြီးမနေတဲ့နတ်တည်သစ်ပင်ဆောင်နတ်တည်စသဖြင့်ဒီလိုသစ်ပင်ဆောင်နတ်တို့အဲ့ဒီလိုတောဆိုသစ်ပင်ဆောင်နတ်တို့စတယ်ဒီလိုနတ်အမျိုးမျိုးတွေပါပဲအဲ
အဲ့ဒီနတ်ဒီကလည်းဘာကိုမင်္ဂလာခေါ်တယ်ဆက်တူဖြင့်စဉ်းစားကြပြန်တဲ့တွေးခေါ်ကြပြန်တယ်အဲ့ဒီကနေ့စတုမာရတဲ့ဒါဝရင်သာယမတုစီတာနေမနာရတိပြဏမိတဝတ္တဝုဒီခေါ်တယ်နတ်ပြီးချောက်တဲ့အဋ္ဌိပြန့်နှံသွားတယ်နတ်ပြီးချောက်တဲ့မကဘူးနတ်ပြီးချောက်တော့ကနေ 12လိုက်အစုလိုက်နတ်ဒီကလူတွေကဆွံ့နှွေးလိုက်ကြတာအလုံး 12နှစ်ကြာသွားတယ် ဒီစัจ java လာရင်လားဆိုတော့မဟုတ်သေးဘူးတဲ့ဒါတသဟတအစက်ကဝါလစัจ java လာတိုက်တတောင်းအဋ္ဌိအကုန်လုံးနတ်တွေယမတွေဘာကိုမင်္ဂလာခေါ်တယ်ဆိုပြီးဆွေးနွေးလိုက်ကြတယ်စัจ java လာတိုက်တတောင်းအဋ္ဌိပြန့်နှံ့သွားတယ်အဲ့ဒီလိုပြန့်နှံ့သွားတဲ့မင်္ဂလာတည်င်းနေနဲ့ပတ်သက်တဲ့ကြွေးကြော်တန်ကိုတော့မင်္ဂလာကောလာဟလလို့ခေါ်ပါတယ်နော်ကောလာဟလဟုတ်အုပ်ကြက်ကြက်နဲ့ ပြောဆိုနေတဲ့စကားတွေပဲမင်္ဂလာကျောင်းနဲ့ပတ်သက်ပြီးကောလာဟလဖြစ်တော့ဒီနေရာမှာအထက်ကရာကကောလာဟလအကြောင်းလေးတွေကိုနည်းနည်းတော့ဖွင့်ထားပါတယ်နော်ဒီတော့ဒီကောလာဟလတရင်တွေကပြန့်နှံ့သွားတာစัจ java လာတိုက်တတောင်းအထိပြန့်နှံ့သွားတော့ဒါဟာမင်္ဂလာဖြစ်ပါတယ်လို့အဲ့ဒီအထက်မှာအတိအကျဆုံးဖြတ်နိုင်တဲ့ပုဂ္ဂိုလ်တွေပုရုဇဉ်လောကမှာမရှိခဲ့ဘူးအရိယာသရဂေါဏ်တွေကလည်း သူတို့အထုပွားများအထုနေတဲ့တရားတွေကိုပဲနှလုံးသွင်းနေတဲ့သူတို့ကောင်းနေဖြစ်ချင်းကြောင့်ပြီးစုံစုံဖျားရှင်ကဲ့သို့မင်္ဂလာတရားတွေကိုဟောကြားပြတာဆုံးဆုံးမှနေနဲ့ဆွမ်းအားတော့မရှိဘူးသို့တော်လဲလူတွေမှာဒိဋ္ဌမင်္ဂလာဓမ္မသုတ္တမင်္ဂလာဓမ္မမုဒ္ဒမင်္ဂလာဓမ္မဆိုပြီးသုံးစုကွဲသလိုနတ်ဒီမြမာတွေမှာလည်းပုထုဇဉ်လောကတစ်ခုလုံးဒိဋ္ဌမင်္ဂလာဓမ္မသုတ္တမင်္ဂလာဓမ္မမုဒ
ကိုကြားခဲ့ရမယ်အဲ့ဒီလိုကွဲသွားကြတယ်အရင်လိုကွဲသွားကြတယ်အချင်းခံကြတော့ဒီမင်္ဂလာတရားကိုဘယ်တရားဒီမင္ဂလာတရားဖြစ်ပါတယ်ဆိုတာကိုအတိအကျဆုံးဖြတ်ချက်ပေးနိုင်တဲ့ပုဂ္ဂိုလ်ရှိဘူးဒီတော့ဒီနေရာမှာကောလာဟလငါးမျိုးဆိုပြီးတော့အထက်ကရာဖွင့်ထားတာလေဘုသူတ္တဖြစ်ဘုန်းကြီးနည်းနည်းပြောကြည့်ပါလားနော်ကောလာဟလဆိုတာကအုပ်အုပ်ကြက်ကြက်နဲ့လူတွေပြောနေတယ်စကားသုံးဟုတ်န
kappa kola hala kappa kola hala sura ka ba pyo da le lo mi lo tatha kamavasara deva mauta tira vikaina keta ruta mukha atu ni hadehi pongsa manarata vata ni vata adi viya virupa veta dari no houtava ဒီစကားလေးဘုန်းကြီးရွတ်ပြတာအကြောင်းလေးနည်းနည်းတော့ရှိနေလို့ပါနော်တထထောကောလဟလငါမျိုးတို့တွင်ကာမဝဆရာဒီဝကာမဝဆရာအနတ်တို့သည်မုဒ္ဒသီရာစွန့်လွတ်ထအပ်သောဥခေါင်းရှိကြကုန်သည်ဖြစ်၏ခေါင်းလေးတစ်ခါခါဖြစ်နေတာပေါ့နော်
အဲ့ဒီတော့ခေါင်းလေးတစ်ခါကဖြစ်နေတယ်ဆိုတာကိုနားလည်တဲ့ပရိသတ်တွေလည်းရှိခြင်းရှိမယ်နားမလည်တဲ့ပရိသတ်တွေလည်းရှိခြင်းရှိပါလိမ့်မယ်ဘီရောမှာဘုန်းကြီးထပ်ပြီးနည်းနည်းတော့ပြောမှာနော်ဗုဒ္ဓံတိရလွှတ်ထအပ်သောဥခေါင်းရှိကြကုန်သည်ဖြစ်၍ဝိကိဏ္ဍကေသပြန်ကျဲထအပ်သောသံပင်ရှိကြကုန်သည်ဖြစ်၍ အဒုနီမြေရေတော့ကိုဟာတေးလက်တို့ဖြင့်ပုံစမနာသုံးသုံးကြကုန်လျေနတ်တွေဖြစ်နေပုံလေးဖော်ပြထားတယ်အဲ့ဒီနတ်တွေကကောင်းနေကိုစွန့်လွှတ်ထားတယ်လှုပ်နေဝိကိဏ္ဍကေတာဖြန့်ကျဲထားတဲ့သံပင်တွေလည်းရှိနေတယ်ဒီတော့ဒီလောက်ဆိုရင်နားလည်လိမ့်မယ်ထင်တယ်နော်ကုက္ကလဆန်းရှိကိုရမတွေရှိကြပါတယ်နော်သဘင်တွေကသူတို့ကဖြန့်ထားလိုက်တယ် ဖြန့်ထားလိုက်တော့သဘင်လေးကဖိုးဖော်ရဖြင့်ကောင်းလေးပါလို့တလဲဖိုးပဲလှုပ်လိုက်ဒီပဲလှုပ်လိုက်မလှုပ်ဘူးလားလှုပ်နေတယ်အဲ့ဒီပုံစံပြောတယ်နော်အဲ့ဒါကောင်းလေးဟိုပဲလှုပ်လိုက်ဒီပဲလှုပ်လိုက်เนี่ยသူတို့သဘင်လေးတွေလည်းဖြန့်ပြီးတော့ချထားတယ်ဖြန့်ထားပြီးတော့သူတို့ရဲ့မျက်နှာကြည့်လိုက်တော့ဘာဖြစ်လဲငိုနေတဲ့မျက်နှာတွေဖြစ်တယ်နော်ငိုရမဘလို့ဒီငိုတလဲလုံးပြီးတော့အတူနီဟ
ဒီနေ့တော့တော့ပြီးတော့နော်ရဒဝထာနိဝထာနိမြန်တော့ဟောကိုဝဆင်းကြကုန်လျေအတိဝိယအလွန်လျံဝိသဝိရူပဝေဒဒါရီနောဖောက်ပြန်တော့အသွင်အပြင်ကိုဆောင်းကြကုန်သည်ဟောတော်ဘာဖြစ်ကြကုန်၍ဝဏ္ဏီကြီးတွေဟောပြီးတော့အလွန်ဖောက်ပြန်နေတဲ့အသွင်ကိုဆောင်းပြီးတော့မှ လဲလဲပြီးတော့ကြွကြော်နေတယ်ဘယ်လိုကြွကြော်တယ်ဆိုတာတော့ဘုန်းကြီးပြီးတော့မှပြောပါမယ်နော်ဒီတော့ဒီစကားလေးကိုနည်းနည်းစဉ်းစားကြည့်တာနော်သဘင်းနေဖိုးဖျားနဲ့ဖြန့်ကျဲပြီးချထားတာဘယ်ခါမှချလဲငိုတဲ့အခါဘုန်းကြီးတို့ငယ်စဉ်ခါလဲမြင်ဘူးပါတယ်ငိုတဲ့အခါဘယ်ခါမှငိုကြလဲဟင်မသားတခုခုကြုံပြီဟုတ်တယ်မဟုတ်လားလင်းသေးတော်လကောင်းမရသေးတော်လကောင်းသမီးသေးတော်လကောင်းအဖေသေးတော်လကောင်းသားသေးတော
ကြောင့်မသိနိုင်ဘူးအိတ်ခါကြတော့မှာသဖြင့်ဖားလန်းချပြီးတော့ငိုးတယ်အဲ့ဒါကုကေသဖြင့်ဖားလာရီကတော့ချန်တာတယ်ဘလူရီသေးလို့ငိုးနေကြတယ်တော့မပြောတတ်ဘူးเนาะအဲ့ဒါသဖြင့်ဖားလာရီချပြီးတော့ခေါင်းလေးကဟိုဘက်ငဲ့လိုက်ဒီဘက်ငဲ့လိုက်ဟိုဘက်လှုပ်လိုက်ဒီဘက်လှုပ်လိုက်ဖြစ်နေเนาะခုဒီနတ်တင်ကတော့သူကဘလောက်ကနေကျွေးကြော်နေတယ်လေဒီဘိုင်းလေး ਨੇ ပတ်သက်ပြီးတော့အထက်ကရကဆက်ဖွင့်ထားတယ် ဝုဒ္ဒတတ္တဟာတတ္တအိစီယနာကပုဋ္ဌာနာဘဝိတ္တတိဝုဒ္ဒတတ္တဟာတတ္တနှစ်ပေါင်းတသိမ့်ဤအိစီယနာကျော်လွန်လွန်မြောက်၍သွားသောအခါ၌ကပုဋ္ဌာနံဤကဘာဤပျက်စီးခြင်းဤဘဝိတ္တတိဖြစ်ပေလိမ့်မယ်နောက်နှစ်ပေါင်းတသိမ့်ကျော်လွန်လွန်မြောက်သွားပြီဆိုရင်ဤကဘာကြီးပျက်စီးတော့မယ်ကြွကြော်ပြီနော်အယံလောကဝိနာသိတ္တတိအယံလောကဤလောကသည် ဝိနာသိတ္တတိပျက်စီး၍သွားပေလိမ့်မယ်ဒီလူလောကကြီးတခုလုံးပျက်စီးသွားတော့မယ်မဟာသမုဒ္ဒောသုတ္တတိမဟာသမုဒ္ဒောမဟာသမုဒ္ဒရာယေတိသုတ္တတိခန်းချောင်း၍သွားပေလိမ့်မယ်မဟာသမုဒ္ဒရာယေတိလည်းအကုန်လုံးခန်းချောင်းသွားလိမ့်မယ်အရင်စာမဟာဗထဝီသီနေရုစာပပန္ဒရာဇာတရှိတ္တတိဝိနာသိတ္တတိ အရင်စာမဘဗထဝီအီမဘဒဝီမြေကြီးတိ၎င်းတိနေရုစာပပဒရာဇာမြင့်မောတောင်မင်းတိ၎င်းဥဒ္ဒရှိတ္တတိလုံကျွမ်း၍သွားပေလိမ့်မယ်ဝိနသိတ္တတိပျောက်ပြည့်ပျက်စီး၍သွားပေလိမ့်မယ်ဒီမဟာဗထဝီမြေကြီးလည်းလုံကျွမ်းသွားလိမ့်မယ်မြင့်မောတောင်မင်းဟာလည်းလုံကျွမ်းပြီးသွားလိမ့်မယ်ပျက်စီးပြီးသွားလိမ့်မယ်နော် ယောဝဗြဟ္မာလောကလောကဝိနာသောဘဝိတ္တတိယောဝဗြဟ္မာလောကဗြဟ္မာပြီးတို့အတိုင်အောင်လောကဝိနာသောလောကရဲ့ပျက်စီးခြင်းဒီဘဝိတ္တတိဖြစ်ပေလိမ့်မယ်ဗြဟ္မာပြီးတိုင်အောင်လောကကြီးတစ်ခုလုံးပျက်စီးသွားလိမ့်မယ်မေတ္တံမာရိဒဘဝိတ္တမာရိဒဩအချင်းတို့မေတ္တံမေတ္တာဘာဝနာကိုဘဝိတ္တပွားများအထောက်ကြပါကုန်လောကရုဏာမုဒိတာဥပက္ခမာရိဒဘဝိတ္တမာရိဒဩအချင်းယောက်ျားတို့
Karuna, Karuna, Bava, Nago, Bavita, Bamya, Atoja, Bagonlo. Mudida, Mudida, Bava, Nago, Bavita, Bamya, Atoja, Bagonlo. Ubeka, Ubeka, Bava, Nago, Bavita, Bamya, Atoja, Bagonlo. Mida, Bava, Nago, Bamya, Atoja, Ba. Karuna, Bava, Nago, Bamya, Atoja, Ba. Mudida, Bava, Nago, Bamya, Atoja, Ba.ဥပ္ပကဘာဝနာကိုပွားများအထောက်ကြပါပေါင်းလိုက်တော့ပြမဇူတရားဘယ်နှပါလဲ၄ပါပြမစရိယမြတ်တော်ကျင့်နော်အဲ့ဒီပြမဇူတရားတွေပွားများအထောက်ကြပါဒါရင်လားဆိုတော့မဟုတ်သေးဘူးမာတရံဥပ္ပထာထမာတရံမိခင်ကိုဥပ္ပထာထပြုစုလုပ်ကြွေးကြပါအမိကိုပြုစုလုပ်ကြွေးပါပိတရံဥပ္ပထာထပိတရံအဖကိုဥပ္ပထာထပြုစုလုပ်ကြွေးကြပါအဖကိုလည်းပြည့်စုံလုံကျွေးကြပါမိဘကိုပြည့်စုံလုံကျွေးနေတဲ့တရားကောင်းဒီလောကမှာလည်းတော်တော်များများရှိပါတယ်နော်မပြည့်စုံမလုံကျွေးတဲ့ပုံကိုယ်တွေကမရှိဘူးလားရှိကြပါလိမ့်မယ်နော်ဘယ်ဝိမရှိဖမိတို့အတမိသာလီသံဗဏိကမပြတ်တုံလှန်ရင်ရှောင်ကြကွင်းဤမိဘတွေမှာအကြွေနော်ဘယ်ဝိတစီမှမရှိတော့ဘူးဆိုလို့ရှိရင်သာသမီတွေအနတ်ကတိသလားမကတ်တော့ဘူးခေါင်းဝေးရှောင်နေတယ်တောင်းမှဆိုလို့ပြေးရမှဆိုလို့နော်လောကကဒီလိုဖြစ်နေတယ်ပစ္စည်းကံဤလိုင်းဒီပုံစံဝင်လာတယ်ဒါကြောင့်မာတရံအမိကိုဥပါဒဟတပြုစုလုံကျွေးကြပါကုန်လောပိတရံအဖကိုဥပါဒဟထပြုစုလုံကျွေးကြပါကုန်လောကုလေဇိဋ္ဌပဇာယိနောဟောတကုလေအမျိုး၌ဇိဋ္ဌပဇာယိနောအသက်ဂုံသိက္ခာအဖြစ်ကြည်မြတ်တဲ့ပုဂ္ဂိုလ်တို့အားယုတ်တယ်လေးစားခြင်းရှိသည်ဟောထားဖြစ်ကြပါကုန်လောမိမိတို့မိမိတို့အထက်အဲ့အဖြစ်ကြီးမြတ်နေတဲ့ပုဂ္ဂိုလ်ဂုံအဖြစ်ကြီးမြတ်နေတဲ့ပုဂ္ဂိုလ်တွေကိုဘာလို့ရမလဲယုတ်တယ်လေးစားကြပါအရွတ်တက်ရမလားယုတ်တယ်လေးစားရမလားငါကတက်တဲ့ငါအရွတ်တက်တာငါတိသားပဲဟောမဟုတ်ဘူးလားဒီနေ့တော့ယောဂီတွေပြောကြသမှာဟင်ငါသိတဲ့အတန်းနဲ့ငါတက်တဲ့အရွတ်တက်လိုက်တာတဲ့ဒီလိုလုပ်ရမလားမလုပ်ကောင်းဘူးသူတော်ကောင်းဆိုတော့ကဒီစိတ်ထားရှိရမလားမရှိပါဘူးမရှိရဘူးနော်ဒါကြောင့်ကုလင်းအမျိုးနွယ်၌စိတ်ဓာတ်ပစာရှိတော့အသက်ဂုံသိက္ခာအဖြစ်ကြီးမြတ်တဲ့ပုဂ္ဂိုလ်တို့အားယောသေးလေးစားခြင်းရှိကြကုန်သည်ဟောထားဖြစ်ကြပါကုန်လို့ဇာဂရထမပမဒတ္ထဇာဂရထအိယာမှနိုးကြ၍နေကြပါကုန်လို့မဗမာတ္ထမိမိလျော့လျော့ပေါ်ပေါ်ဆန်းဆန်းမနေကြပါကုန်လင်အိပ်ပျော်မနေကြပါနဲ့နိုးနေကြပါဘာပြောရလဲခုပြောနေတဲ့ကုသိုလ်တရားတွေကိုကြိုးစားအထုတ်နေတာကိုနိုးနေတယ်လို့ပြောတယ်နော်ကုသိုလ်တရားတွေကိုမေးလျော့ခြင်းမရှိကြပါနဲ့ဆိုပြီးတော့ဒီလိုနတ်တွေကကာမဝဆရနတ်တွေကခုနကခေါင်းလေးတွေတဆက်ဆက်ခါသဘင်တွေဖြန့်ကျဲမျက်နှာမှာမျက်ရည်တွေပြည့်ပြီးတော့ပြင်းပြီးစည်းကြနေတဲ့ဒီမျက်ရည်တွေကိုတုတ်ပြီးလောကမှာလိုက်ကျွေးကြနေတယ်နော်အဲဒီလိုကျွေးကြတာကိုကပ္ပကောလာဟလလို့ခေါ်ပါတယ်သို့တော်လည်းဒီနေရာမှာဘုန်းကြီးဘုသူတားလေးတကူပြောမယ်ဒီကဘာကြီးဘယ်ခါမှာဘယ်ပုံဘယ်ပန်းဘယ်နည်းနဲ့အဖြစ်ပျက်စီးသွားမလဲဒီအယူဆလေးတွေနဲ့ပတ်သက်လို့ကတော့နော်ဇာပင်မှာအသင့်အတင့်ကွဲလွဲချက်ကလေးနည်းနည်းပါးပါးရှိပါတယ်ဇာပင်ဆိုပေမဲ့လို့ပါဠိတော်ကမဆွလို့ပါဘူးနော်အထက်ကရမှာပါဒီတော့ဘုန်းကြီးတို့ဒီကဘာကြီးစတီးပြီးပြီဆိုကြပါဆိုနေလနက်ခတာယာရင်စုံသွားပြီအဲ့ဒီအချိန်ခါမှာလောကမှာရှိနေတဲ့လူသားတွေများသောအဖြစ်တော့ဩဘပါတိကကိုတင်ချက်ဖြစ်တဲ့တရားဝါးတွေများကြပါတယ်နော်ယမပြေကနေပြီးတော့ယမပြေမှာနေနိုင်တဲ့ကံလေးတွေကကုံသွားတော့လူပြည်လူလောကကိုဩဘပါတိကပြိတန်တီးနေပြီးတော့ရောက်ရှိလာတယ်ယမတွေကလူပြည်ကိုဆင်းလာတာတော့မဟုတ်ပါဘူးနော်ယမပြိမာသုတိစိတ်ကြပြီလူသားအဖြစ်နဲ့လူလောကကိုရောက်ရှိလာတယ်လာတဲ့အချိန်ခါမှာသူတို့ကအမိအဖဆိုတာမရှိသေးတော့ဩဘပါတိကကိုထင်ရှားဖြစ်တဲ့တတ္တဝါတွေဖြစ်ကြပါတယ်နေလနက္ခတရားတွေကလည်းစုံလာပြီဆိုရင်တော့အဲ့ဒီအချိန်ခါမှာကဘာမှလူတွေနေလို့ရအောင်အလုံးအသင့်ဖြစ်နေပြီအဲ့ဒီအချိန်ခါမှာလူတို့ရဲ့တက်တန်းကိုကြည့်လိုက်လို့ရှိရင်အသင်ချေရတဲ့ဘယ်နှစ်နှစ်ရှိတယ်လို့အတိအကျရေတွက်မယ်ဆိုရင်ရေတွက်လို့မရနိုင်တော့အောင်တဲ့တန်းရှိတယ်အဲ့ဒီအသင်ချင်းအတ္တမတည်ရှိနေတဲ့ဒီလူသားတွေဟာတဖြည်းဖြည်းရာဂဒေါသမောဟတွေကိုလက်ခံလာတဲ့အတွက်ရာဂဒေါသမောဟတွေထူပြောလာတော့တဖြည်းဖြည်းတဲ့တန်းတွေတူသွားတယ်
ဒီလိုက်တဲ့နောက်ဆုံးဆင်းနှစ်ယောက်ဆင်းနှစ်ယောက်တဲ့အချိန်ကကြတော့မှာကုဏကမေတ္တာကရုဏာမုဒိတာဥပက္ခဆိုတဲ့ပြမဇုတရားတွေကိုတဖန်ပြန်ပြီးတော့ပြောကြတယ်ဘာဖြစ်လို့လဲဆင်းနှစ်ယောက်တော့သတ္တန္တရကခေါ်တဲ့တယောက်နဲ့တယောက်သတ်ဖြတ်တဲ့ကံကတ္တိကတိတ်ကြီးကြလာပြီကြောက်တတ်တဲ့ပုဂ္ဂိုလ်တချို့ဒါလည်းတော်တဲ့သောပုံအောင်ပြီးတော့ဒီမေတ္တာကရုဏာဘာမေတ္တာကရုဏာမုဒိတာ
ကမွေးတာ၄၀ဆတိဖြစ်၂၀ကမွေးတာ၄၀ဆတိဖြစ်ဒီဖြစ်ဖြစ်တက်တက်နေရှိသွားလိုက်တာနောက်ဆုံးအတင်းချိရတန်းရောက်ပါအတင်းချိရမှာစနစ်စနစ်မှာအတင်းချိရဒီလိုဆုပ်ကတက်ကတစုံကိုအန္တရကတကလို့ခေါ်ပါတယ်အဲဒီလိုအန္တရကဘုံချုပ်ဆက်၄ကပြည့်ပြီဆိုရင်ဓမ္မတာအလျောက်ဒီကဘာကြီးပျက်စီးတယ်ခုဘယ်ကကိုရောက်နေတယ်လဲဆိုတာ ਨੇ ကကုမြတ်စွာဘုရားရှင်များသည်ဆုတ်ကမှာပွင့်ရိုးဓမ္မတာရှိတယ်တက်ကမှာမပွင့်ဘူးနော်ဘာဖြစ်လို့လဲတက်ကမှာပွင့်ကံမဲ့ဆိုလို့ရှိရင်တဘာဒီကိုအနိစ္စဒုက္ခအနတ္တအကြောင်းပြောမယ်ဆိုရင်လက္ခဏာနဲ့ပြိဋ္ဌာကသိမရှိဘူးဆုတ်ကမှာလည်းအနှစ်တသိန်းတန်းနဲ့နှစ်ပေါင်း100အတွင်းဒီမှာပဲဘုရားရှင်တို့ပွင့်ရိုးဓမ္မတာရှိပါတယ်အဲဒီတော့အဲဒီလိုဘုရားပွင့်တာဥဒ္ဓနကကုသန္တမြတ်စွာ
lúc đó sông gặp mà bên này lúc đi lưu qua đà lên xí tất cả qua đà lì lên nên bà bà rồi xí bà kể thả rõ nó đi lưu xuyên đó đi gặp bà nhìn biết phụ đi yêu xa đến xuyên đó đi gặp bà nhìn biết phụ nó gặp lâu dàn đi lấy nó thật sông gặp đến gặp ác dông mong sông gặp đến gặp ác dông mong cho xe lọc cháu mẹ về xu chạp bà rồi nó đi đó biết phụ rồi đó đi đó quý đi đấy luôn rồi cho nên bán đi đấy nó tôi đó đi nhà mà phía xe cả tăng viên cả gia phụ nhà được khách du lịch và đã đâu đang đi mà hoa thay nó về trên cả mà có nào cả mà hai đồng ra đi khăn chậu mà lấy về trên cả mà đi mà hai bên phim gì hết lòng chọn đồ mà lấy về trên cả mà đi cơ bản gì biết gì đồ mà lấy đi bên trên này bắt đầu đi tăng viên cả cái thay đi mà sao phải hoa thay ra đi nên là gì vậy nó Nam đề ngôi nhà bên khu vực tân đà ro bộ ba gọi đi nạ bên nhà yà đi. Ôi giả ni vô nà nà tân đà nà tân nà tân yô sân nà tân đà hoạt đà tân đà đàm. Bên khu vực tân đà bên khu vực lê chi gia gọn đô bri đà li ba chị đà chị đà mi đô. Ayan tân đà ro y khan đà ai ra nà đà đô y sâm bia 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 Nam đề ngô nhâm chí ế sinh liêu dưới đô lê mê tí ạ đô ạ sá chí vệ y. Vì sá ni vô rà nà, vì sá ni vô rà nà tí ạ tí bê phong ká sí ạ tí phí vệ. Tân nà tà yô sá nà nà tà nà tí hù tó tà yô sinh chô gà yê phá nông phuê thá ạ gông tí phí vệ. Lán tà vá tán thô bò vá mạ y bò vá. Y bò vá mạ thô bò vá tó. Phạm mạng ách thả thả bí tòa chế xa huy nì chá yá gông tò. Lãn thả đàn tà khu tò bó nạy lê bê thả khá thả khá chế lì chế xa bí tòa huy nì chá yá gông tò. Thả đàn năng thả đà vá tò yì. Bó vá gó tì tàn thả yì chế xong gó nà bí nhá yá tì mà tì ạ mà tì nà bê. Khá vá vong bê vị bê mẹ. Chị gia vị bê kinh gà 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 bì đô đô hoa phiên nè phiên kê rè sư ra gô nhàm phiên ế xin lèo bì lăng ao mì dì mè xuyên ao mì lô yá nè đô la mì yá nè tì xì lì yá rè tì xì lì yá rè ế xin khá mà phá chàng xì lì yá yá dì lè lù bìa bì sàn sè dì lè dô hùi zà nì vrà nà sô rè dì yá gà bì phong gà sì thà rè Tân nà đi hù tò tà yô xin chú gà lè yếp bà nông phơ bì rò thà rè. Vì giả nì vrà nà sà gà bè hà gù khó thà lè. Bè lù bì phong thà thà lè. À tì mà mù gò vì giả lù khó rè. Bè lù tì lè. Tà lù tì rè, tà mì lù tì rè. Tà nì lù tì rè, lì lù tì rè. Mì lù tì rè, xuê lù tì rè, ngùi lù tì rè, lù lù tì rè, nà lù tì rè, bì mà lù tì rè.
ဒီလိုသိမှုတွေဒီမှားလာမှန်လားလို့မေးရင်ဗုဒ္ဓအဘိဓမ္မာဘက်ကတော့မှားတယ်လို့ဖြေထားတယ်နော်အတိမှားမှုဒါဖြစ်လို့လဲရောင်ကြမေးမှာပုဂ္ဂိုလ်သတ်တွေလူနာပြမှာလို့ခေါ်ဆိုအပ်တဲ့ဒီတော်ဝအတိတိကိုဖမ်းပြီးတော့ဓာကြီးလေးပါးပြီးတယ်ပြီးတော့ရုပ်တည်နန္ဒီသိအောင်သိသိကြည့်ပါအဲ့ဒီရုပ်တည်နန္ဒီသိမျက်စိတမိလေးရပြအတွင်မှာအကျင်ဂရေပေါင်းများစွာဖြစ်ပြီးပြည့်နေတဲ့ရုပ်နာအ
need that yona as a bong yellow, machibo. Pew be done at chicken, yet. Yes, it may be a yellow, cause of other a chain gala, a dream, a great lane, she be pibian, nine days, so are she needed. The loud little mammy and pibian needed, you be a nadia, you go daga, nabe, daga, dube, daga, yaujabe, daga, mima, be. Daga lube, daga nabe, daga dabe, daga, the mibe zadi pit. At the magame soin, at the bigame soin, to a divi, marelu biomla, manelu biomla, mani bi. Eri, at the mamu, weza got bepontare. Velo bepontare. Eri, you did nani go hode, mazamadi, on bepontare. You nani, a john diadi go hode, mazamadi, on bepontare. A john diani negua, you nando ya, and isa, a jet, duga, a jet, another, a jet, you go, madi, on bepontare. အဲ့ဒီလိုအဘိဖုံခံရတဲ့အတွက်သရဝတိဟပါဖြစ်လေဒါကငါပဲဒါကသူပဲလို့ဆွဲလန်းကြတယ်ဒါကယောက်ျားဒါကမိန်းမလို့ဆွဲလန်းကြတယ်ဒါကသားပဲဒါကသမီးပဲလို့ဆွဲလန်းကြတယ်ဒါကရွှေပဲဒါကငွေပဲစသည်ဖြင့်ဆွဲလန်းကြတယ်အဲ့ဒီလိုဆွဲလန်းမှုကိုတဏှာတိဟုသောတန်ယောရှင်ကြိုးကရစ်ပါနှောင်းဖွဲ့တယ်လို့ခေါ်ပါတယ်နော်ဒါကြောင့်အဝိဇ္ဇာနိဝရဏာနဝိဇ္ဇာနိဝရဏာတရားဒီဘိဖုံကာစီ
non pueta a goni pibe. Banda wa dan tobo wa ma iboa iboa ma tobo a do. The young yam yam, jenny jessa, bidwa, you need jaya, gondo, paja, little bidwaya. Wiza tinja sini, tena tinja sini, didanra kiga, beluma, melona, mu, paja, eh? Wiza net, didna chayan bido, gani goduga, turondo me. Gone goodo gani to run yin to rome magone agudo gani to run yin to rome. Digudo dengara gani agudo dengara gani ga boa de good tamma be pisse nine days zain a biwa she need. Eddie zain a biwa she need it. A thing yang good pisia briga nyalo covare, no? Yo de nani hode mazo did it a thing yanga namaruba brisida nya. Yonan the man then a young diadigo holding man's or twin for Dinidaga, this year Briganya. A young diadigo, you nando, and his age, doga, another a jadigo holding man's or twin for Dinid, Nyaniga, we bother Nyanibe. Arilo Nya, I mean, man, she needed drogondi, a pogar or Tanaki, so we have been the neighbor going to need a yogom. Arilo Yonan and Madibu, a young diadia and Madibu. A young young in the guard, you Nandu and Isaac, Dukaja, and Nada tell him, Madibu solution, two Madide, Boguma, Bello Adide, Pinim, eh? Your Jammy, my Bogo, that Valuna, Jama Zadivin, Dilo Adide, Dilly. Eri Adi go, Marelo, Jore, always Alu, Jore. Eri always as she may be so ye. Your Jammy, my Bogo, that Valuna, Jama, Chiri, so ye, your Jammy, my Bogo, that Valuna, Jama, so that Toto Boari, Toto, I only go better memory that didn't add the hood of the house and Jody Kapalam. We are letting Jackie be the Nadi who thought the Ozian Joga and Tabby Yipan, no polite, so in Tobago, the Toto Yajamima, Luna Yamaboa Yaji Boya and the Gudo, then Karadi, to Rome. Tomo, Madi, my Margay, and Agudo, then Karadi go to Rome. Agudo, then Karadi got Magone, Boni, a belly, Bongo, your opos on Bim, and Gudo, then Karadi got Gone, Boni, your opos on Bim. Arila, we are net, then I Yipan, no boy can yet, either what he had. Those are the bones of that Nandra Kima, Jolo, Lomio Puya, Pineba Omana, Machine of Daja. With a new Varana, with a new Rana Diadi, Babongazi, Agondi, Pive. The Nad Nayozana, Nadanadi, who thought Nayozin, Joga, Yiba, non Puerta, Agondi, Pive. Banda Wadan Toboama, Iboa, Iboama, Tobovado, Bian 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 Jilly, Jessa, Bidwa, Nijaya, Gondo. Andra dan, the kudo boa night leve. Taka, taka, jinny, jeza, bidwa, yu, nijaya, gondo.
ตัตตานันตัตตวาโตอิปุพพะโกติตันตระอิชีสงโกนัปปัญญายะติมติอะมติနိုင်เมปรวาริยะตันตระยะชีสงโกญาณะอะเสริยะบีล้ำหญ่อจิเมซวยินติနိုင်ล่ะมติอุปัสสิโลเลอะนัมมันเตกะอะสัมมะตินตันตระกะตัยชีลยะล่ะดิโลซวยินนอกอะซงก็รอโตตระโลมิรอบาลอ ဒီကောဘာလာနသံသာရောဆိုပြီးမြတ်စွာဘုရားဓမ္မပရမဟောထားပါတယ်နော်သစ္စာလေးပါးကိုမသိတဲ့လူမိုက်တွေအဖို့နောက်ထပ်အနာဂသံသာရဆိုတာလဲရှင်နေအောင်မှာပဲဖြစ်တယ်အဲ့ဒီလိုသံသာရခင်းကြီးရှင်းမယ်ဆိုလို့ရှိရင်တော့ဒီကဘာကြီးပြတ်ထာနဲ့တနည်းတော့ဂျုံညာအောင်မယ်ဆုံညာအောင်အတိတ်သံသာရမှာဂျုံခဲ့တဲ့ဆုံခဲ့တဲ့ဘဝတွေလဲညာခဲ့ပြီ နိစ္စလေးပါးကိုထွန်းဖို့ပြီးသိမြင်အောင်ကျင့်ကြံကြွကိုပွားများအထုံးမှုမရှိလို့လူမိုက်စင်းနဲ့မိမိတို့ကဝင်နေခဲ့မယ်ဆိုရင်နောက်ထပ်လည်းဒီတန္တရာခီးကြီးမှာဒီကဘာကြီးပြတ်ထန်နဲ့မကြုံရဘူးလားကြုံရအောင်ဒီပိုင်းလေးကိုဘုရားကပဲလို့ဟောလဲဟောဒီသောဘိကဝေတမယောယံမဟာသမုဒ္ဓောဩဒုတ္တတိဝိဒုတ္တတိနဘဝတိနတွေဝဟံဘိကဝေအဝိဇ္ဇာနိဝရဏနံတတ္တနံတဏတံယောဇနနံ တန္တဝတ္တံသန္ဓရတံဒုက္ခတအန္တကိရိယံဝဒာမိဘိကဝေခြေတယံတို့ယံယတမိကာလေအကျင်ခါကာလ၌မဟာသမုဒ္ဓောမဟာသမုဒ္ဓရာကြီးသည်ဩဒုတ္တတိအထက်သို့ခမ်းချောက်ပေးလိမ့်မယ်ဝိဒုတ္တတိအကျွမ်းမဲ့ပြည့်စည်ခမ်းချောက်၍သွားပေလိမ့်မယ်နဘဝတိမရှိမဖြစ်ဖြစ်ပေလိမ့်မယ် သောတမယောထုတ်ကဲ့သို့သောအချင်းကားမျိုးသည်ဟောဒီရှိသေးသည်သာလျှင်ဒီစိတ္တယံတို့တချင်းဒီမဟာသမုဒ္ဒရာကြီးဟာလုံးဝခမ်းချောက်သွားလိမ့်မယ်အဲ့ဒီခမ်းချောက်သွားမယ်ဆိုတဲ့အချင်းကားကာလသည်ရှိနေပါတယ်နော်ဘယ်အချင်းကားမှရှိတယ်လဲဟောတတ္တသူရိယတုတ်တံမှာမြတ်စွာဘုရားအင်္ဂုတ္တမှာဟောထားပါတယ်နော်ပထမနေတစဉ်ပေါ့ခုလိုပေါ့ ဒီရင်ကနေပြီးတော့နေနှစ်စင်းဖြစ်တော်မယ်ဆိုလို့ရှိရင်တစင်းမဝင်ခင်မှာအရှိဘက်ကနောက်တစင်းထပ်ထွက်လာပြီနှစ်စင်းဖြစ်သွားပြီနော်အဲ့ဒီနှစ်စင်းနဲ့ဖြစ်လာပြီဆိုလို့ရှိရင်တော့မြင့်ငယ်တွေချောင်းငယ်တွေအလုံးခမ်းချောက်ကုန်ပြီသုံးနေအိုင်လေးတွေအိုင်ငယ်တွေအလုံးခမ်းချောက်သွားပြီအဲ့ဒီကနေနောက်တော့တပြည့်ပြည့်သုံးစင်းဖြစ်လာပြီသုံးစင်းလည်းဖြစ်ကလာရောမြင့်ကြီးတွေအကုန်လုံးခမ်းချော
အဲ့ဒီ၄ဈေးမြောက်နေကနေပြီးတော့နောက်ထပ်၅ဈေးမြောက်နေပေါ်လာပြီဆိုလို့ရှိရင်တော့မဟာသမုဒ္ဒရာပင်လယ်ကြီးတွေအလုံးခန့်ချောက်သွားပြီ၆ဈေးမြောက်လည်းရောက်ကောစကြဝဠာတစ်ခုလုံးအခိုးအငွေတွေအကုန်လုံးဖုံးအုပ်သွားပြီခုနှစ်ဈေးမြောက်လည်းရောက်ကောမိတွေထပ်လောင်းပြီနော်ပြီးတော့အဲ့ဒီအချိန်ခါမှာဒီကဘာကြီးပြတ်မယ်အဲ့ဒီအချိန်ခါမျိုးဆိုတာလောကရှိသေးတယ်ဒါကိုဖျက်ပြောတာနော်ကဲပြ
ဝိဇာနိဗ္ဗာဏနန္တတနာတနာတံယောဇနာနာတန္တဝတန္တံတရာတံဒုက္ခတအန္တကိရိယံဝဒာမိဘိကဝေချက်တယံတို့ယံယတမေကာလေအကျင်ကာကာလ၌မဟာသမုဒ္ဓမဟာသမုဒ္ဓရာကြီးသည်ဟုတ်တုတတိအထေတုခံချုပ်၍သောဖြင့်လိမ့်မယ်ဝိတုတတိထေဝံကျင်ခံချုပ်၍သောဖြင့်လိမ့်မယ်နဘဝတိမဖြစ်မရှိဖြစ်ပေလိမ့်မယ် သောတမယောထိုကဲ့သို့သောအချိန်ကာကာလမျိုးသည်ဟောဒီရှိသေးသည်သာလျှင်ဒီဘိကဝေချက်တယံတို့ဒရာတတမေဘီကာလေထိုကဲ့သို့သောအချိန်ကာကာလမျိုး၌တော်လည်းပဲအဝိဇ္ဇာနိဝရဏနံအဝိဇ္ဇာနိဝရဏတရားသည်ပိဖုံကာစီအကုန်သည်ဖြစ်၍တဏ္ဍာယောဇနနံတဏ္ဍီဟုသောတန်ယောဇဉ်ကြောကယစ္ပနှောင်ဖွဲ့ထအကုန်သည်ဖြစ်၍ မန္တဝတံထိုဘဝမှဤဘဝမှထိုဘဝသို့ပြောင်ပြန်ပြန်ကျင်လင်းကျဆပြည့်သွား၍နေကြရာကုန်သောသန္တရာတံတခုသောဘဝ၌လည်းပဲထက်ခံထက်ခံကျင်လင်းကျဆပြည့်သွား၍နေကြရာကုန်သောတတနာတတဝါတို့ဤဒုက္ခသာသန္တရာဝစီယဒုက္ခဤအန္တာကိရိယအဆုံးအပိုင်းအခြားကိုအဟံငါဖျားသည်နတ်တွေဘဝဒါမိဟောတော်မမူသည်သာလင်သည် အဲ့ဒီလိုမဟာသမုဒ္ဒရာကြီးတွေအလုံးခန်းချုပ်တဲ့အချင်းတစ်နေ့ဖြစ်လာမယ်
Ari lo a chen ga myo thon nai le be. Avisa niyurana diya ga pe phong ka si khan niya de tana di hu thon tan yau sin jo si yip ba nong phwe khan niya de tho bwa ma i bwa i bwa ma tho bwa tho dpyong byan byan chin lin jesa pye twa ni ja ya de de ku thon bwa nai le be thakkhan thakkhan chin lin jesa pye twa ni ja ya de di thar wa ni ye a song a bain cha ha phit paw la lai me lo nga phaya be ro ma ma ho ba bu Gwaji biasi doa yang dole bibi sura kisa miyo khudla Mahabu, no? Ayro, gini ama gwaha biabu ne pada biro budu da li deku nenero tabiyo me Mi jang biade gwaha si de Ye jang biade gwaha si de, li jang biade gwaha si de Gu biyo nira ga mi jang biade gwaha be, no? Mi jang biade gwaha คนเจิงเสร็จตัวไปชื่อเจิงหยอดจ่ายเนาะยีจ่องเป็ดไอ้มีจ่องเป็ดไปซะรู้สิเห็นเนาะปฐมสันรูปาวสระปรมสันต้องบุงอธิอกุลุงเป็ดตัวเลยญมบาริติสาญมบุรหิตามหาญมขอได้ยุบาวสระปรมสันต้องบุงบ่อกุลุงเป็ดตัวเลยมีจ่องเป็ดสิไปซะรู้สิเห็นเนาะอกุลุงไอ้มานับบีจ่องจะลุบีอเปเล่บ่อกุลุงเป็ดสิตัวจ่ะ ยีจิงหยอดจะลุษิเนาะยีจ่องทิชิงเป็ดยีจิงหยอดยีจ่องเป็ดไปซะลุษิเนาะไอ้ปรมสันต้องบุงเนี่ยน่ะมกปรมสันต้องบุงเนี่ยอะแท้มาสิเดปริฏฐาบาอัปปมานะบาอัปปตระขอเดดุติยะสันต้องบุงอธิอกุลุงเป็ดสิตัวทีละอาลุงปณิจิงสิตัวบะเลมีจ่องกะ 64ပုံလိုက်တော့64လေးကျင်64လေးကျင်ပြည့်တဲ့အချိန်ကမှလေးကြောင့်တစ်ခါပျက်စီးပြန်တယ်အဲ့ဒီလိုလေးကြောင့်ပျက်စီးပြီဆိုလို့ရှိရင်တော့ပရိဒတ်သူ့ဘာအပ္ပဘာနာသူ့ဘာသူ့ဘာဂိဏလို့ခေါ်ဆိုအပ်တဲ့ယူဘာဝဇရတတ္တိယဇန်3ပုံအထိအကုန်လုံးပျက်စီးတယ်ဝေယဘုံဘုံကနေစပြီးအထက်ဘုံလေးနည်းနည်းပဲကျန်တော့တယ်အဲ့ဒီလိုကဘာကြီးတွေဟာသူကအဆင့်ဆင့်ပျက်စီးသွားပါတယ်ဒါဓမ္မတာပဲနော် အဲ့ဒီလိုအချိန်ကမျိုးမှာတော်လည်းပဲဘဒ္ဒဝတိဟာသန္ဒရာဝစီရဲ့ဒုက္ခမှလွတ်မြောက်တယ်လို့ငါပြဟောသလားမဟောပါဘူးဂျမပြီးတော့ရောက်ကောင်းရောက်ပါလိမ့်မယ်အဲ့ဒီမှာဆွန်ကြီးလောင်းမယ်နော်ဆွန်ကြီးလောင်းနဲ့ဂျမပြီးတော့ရောတော့ပါသွားမယ်ကံကုန်းနဲ့ချက်ချင်းပြန်ကြလာမှာပဲနော်ကြည့်နောက်တစ်ခုဟောဒီတော်ပင်ခွေသမယောယံသတိနေရူပပဒရာဇာတေတိဝိနသတိနဘဝတိ นันวิวาหังภิกขเวอวิสสานิวรณานันตตานันตนาโยธนานันตันดาหวัตตะตันตระตันทุกขะตันอันตะกิริยังวะรามิภิกขเวชิตตยันตุยันยะตมิงกาลิอะจิญคังกาลณะตินิรุปปะปะดารสามิโมต้องมิติตะชะติลองจ้วงอยู่ตั้วไปเลยแม้วินาตติเปี่ยวเปี่ยวอยู่ตั้วไปเลยแม้นะบวะติมะชิมะผิดผิดไปเลยแม้ သောတမယောထိုကဲ့သို့သောအချိန်ခါကာလမျိုးသည်ဟောဒီရှိသေးသည်သာလင်သည်ဘိက္ခဝေရှင်သယံတို့ဒရာတသမေမိကာလေထိုကဲ့သို့သောအချိန်ခါကာလမျိုး၌သောလည်းပဲအဝိဇ္ဇာနိဝရဏာနအဝိဇ္ဇာနိဝရဏတရားသည်ပေဖုန်ကာစီအကုန်သည်ဖြစ်၍တဏ္ဍာယောဇနနံတဏ္ဍာတိဟုသောတန်ယောဇဉ်ကြောကရပ္ပနှောင်ဖွဲထအကုန်သည်ဖြစ်၍ သန္တာဝတ္တံထိုဘောအမှဤဘောဝဤဘောဝမှထိုဘောဝတို့ပြောင်ပြန်ပြန်ကျင်လီကျက်စပြေးသွား၍နေကြရကုန်သောသန္တရတံတခုသောဘောဝ၌လည်းပဲထက်ခါထက်ခါကျင်လီကျက်စပြေးသွား၍နေကြရကုန်သောသတ္တနံတတ္တဝါတို့ဤဒုက္ခတသန္တရဝဇင်းရဲ့ဒုက္ခဤအန္တကိရိယအဆုံးအပိုင်းအခြားကို နာဒွေဝဝတ္တမိအဟံငါဖျားဟောတော့မမူသီသာလင်ဒီတစ်ချိန်မှာရှင်သာရန်တို့ဒီမိမို့တောင်းမင်းကြီးပျက်စီးလောင်ကျွမ်းပြီးသွားလိမ့်မယ်အဲ့ဒီအချိန်ကမျိုးမှာတော့လည်းပဲဝိဇ္ဇာနိဝရဏပိဖုန်ခန်းနေရတဲ့တဏှာတိဟူသောတန်ရုံစင်းကြောဖြစ်ရပ်ပနှောင်းဖွဲ့ခန်းနေရတဲ့ထိုဘဝမှာဤဘဝမှာထိုဘဝတို့တပြောင်းပြန်ပြန်ကျင်းလီကျေစာပြေးသွားပြီးနေကြရတဲ့ တကူသောဘုရားမှာလည်းပဲထက်ခါတက်ခါကျင်းလီကျေစာပြေးတော်နေကြရတဲ့ဒီသရဝရီရဲ့သန္ဒရာဝစီရဲ့ဒုက္ခကြီးအဆုံးအပိုင်းချကိုပြုနိုင်လိမ့်မယ်လို့ငါပြပြတော့မှာမဟုတ်ဘူးသန္ဒရာဆုံးမလားမဆုံးပါဘူး
This is a labor go, but these they and a deal was here, do I did in a denny, Majumabula, Juma Fabe, no? Dido, Dini, Mimido, Yat had a look while he's Yankee ball. Dilo was here, do I did, but those don't get in 9 days, but in a bit of what he did, this is a labor go. Be on Jinja Jogo Bomia Atobo, a queen gongi, Shimili Jabula, Shimili, the queen gongi go, little be bothered in the lap. ก็ตอนนี้มูงมูก็ปิสุโลจ้วยเลยสรอกอะไรอควินกองนี้ดิยัดให้มามล่ะอคัมมะติยดิงมูสรอกองก็ตัวยัดขึ้นเลยยัดออกมาพุทธะโหละตะกายนี่หึสิสุลาโลอคัมมะติยถ้ายัดขึ้นยัดออกมาหุ่ดะพุล่ะโอเคแม้มิงมากะแล้วตัวอโลมะจ่ายถ้าแท้ขึ้นเลยแท้ออกมาเว้ยบ่ฮู้ล่ะตะกายนี่แล้วแท้ขันมูจึงขันมูบ่ได้มาหุ่ดะพุล่ะแกนอกตะคู ဟောဒီသောဘိကဝေသမယောယံမဟာပထဝီတေသတိဝိနာသတိနဘဝတိနတွေဝဟံဘိကဝေအဝိဇ္ဇာနိဗ္ဗာဏံသတ္တနံတဏ္ဍာယောဇနနံသန္တာဝတံသန္တရတံဒုက္ခသအန္တကိရိယံဝဒါမိဘိကဝေခြေတယံတို့ယံယတမိသမယေအကျင့်ခါကာလ၌အယံမဟာပထဝီဤမဟာပထဝီမြေကြီးတိတေသတိလောင်ကျွမ်း၍သောဘိလိမ့်မယ် ဝိနာတတိပစ္စည်းဝင်သွားပေလိမ့်မယ်နဘဝတိမရှိမဖြစ်ဖြစ်ပေလိမ့်မယ်သောတမယောထိုကဲ့သို့သောအချင်းခါကာလမျိုးသည်ဟောဒီရှိသေးသည်ဒါလင်သည်ဘိကဝေခြေတယံတို့တရာတတမေပိကာလေထိုကဲ့သို့သောအချင်းခါကာလမျိုး၌တော်လည်းပဲအဝိဇ္ဇာနိဝရဏနာအဝိဇ္ဇာနိဝရဏတရားသည်ပိဖုံးကစီအကုန်သည်ဖြစ်၍ တဏ္ဍာယောဇနနာတဏ္ဍီဟုသောတန်ယောဇဉ်ကြောကရပ္ပနှောင်ဖွဲထအကုန်သည်ဖြစ်၍သန္တဝတံထိုဘဝမှဤဘဝမှထိုဘဝသို့အတိပြောင်းပြန်ပြန်ကျင်လီကျင်စားပြေးသွား၍နေကြရာအကုန်သောသန္တရတံတခုသောဘဝ၌လည်းပဲထက္ခဏတကကျင်လီကျင်စားပြေးသွား၍နေကြရာအကုန်သောတတနံတတဝါတို့ဤဒုက္ခတံသန္တရဝစီယဒုက္ခဤ အန္တဂိရိယအစုံအပိုင်းချာကိုဟံဃာဖြာတိနတ်တွေဝဝဒါမိဟောတော်မမူသည်တာလင်သည်တချင်းဒီမဟာပထဝီမြေကြီးလုံကျွမ်းသွားလိမ့်မယ်ပျောက်ပြက်သွားလိမ့်မယ်မရှိတဲ့အချင်းတွေကိုဆက်ရောက်သွားလိမ့်မယ်အဲ့ဒီလိုအချင်းကမျိုးနှိုက်တော်လည်းပဲအဝိဇ္ဇာနိရဏအပိဖုံခန္ဓာရတဲ့တဏှာတိဟုသောတန်ယောဇဉ်ကြုတ်ဖြင့်ရပ္ပနှောင်ဖွဲ့ခန္ဓာရတဲ့ထိုဘဝမှာဤဘဝမှာထိုဘဝသို့တပြောင်းပြန်ပြန်ကျ
mandra wa sin dukkha ye a song pain cha ko nga phaya be ro ma ma ho ba bu tandra ji song ko me lo nga phaya ma ho bu be chin kha ma di mahapathami mye ji long jwan twa ma le ni khone sin thwet de a chin jan ye di mahapathami mye ji si yom la ma si do bu da ja ai mahapathami mye ji ko mi long jwan ne a chin ni a thi pyin si do me so da tôi mộ ye phiên biến sĩ đồ mê tôi mộ lê trọng biến sĩ đồ mê sô ra hô tô đào vật đã biến mà sa chi đệ à đi em nhìn nhám biến nhám miết gì chi đi đệ biến mà đi cả đi cả vào đấy à đi cả nít đế sen nó nào xong cám ơn sư đại nãy đi cả nít biết rồi nãy biết cháu trả lời mà bảo là ba mẹ biến sĩ đệ thế ta cho đi cám ơn sư đại nãy đi cả nít biết rồi rồi bên này phải ăn cha biết rồi nè miết gì biết nít đệ miết nào đi nè lưu lo cám ơn lại biết rồi ngô chuyên bí rô mà đi lô chuyên chọn nì rè ả rì lô kà bà chì nông nè bóng tà tinh chà nhè bè sì rô mè lô đi lô chuyên chọn nì rè chuyên chọn dàng gù rò bà khô lô khò lè kà bà gò là hà là lô đi lô khò bà rè nà gò là hà là đà khu gà rò sè gà vô đi gò là hà là phì bà rè sè gà vô đi gò là hà là gà rò đi gà mà vô sà nà đi bè ả rì gà mà vô sà nà đi gà nì bì rò nông nè bóng tì yà lông tò rè chèn khà Sajjya vare minji loka ma phi pali me so bhiro Lu loka lanzong langwari ma shle shle bhiro Droga chwe jo jare Adi lo chwe jo dhangu ro Sakka udi gola hala lo khobare No? No, nabhato gola hala garo Buddha gola hala phi pare Buddha gola hala sura garo Dodha vata vyamari ve Adi dodha vata vyamari ga Duro ye dodha vata vyama asin Tansari go jaja nana osa ten vô sản sinh viên bị để chèn cả, vì mà để đông trong nền giá phi để, ưu ý công bằng để có công, ăn chè mà chả chả nè nè bằng bị rồi, nó,
Nên thế quan trọng để xây tháp phiền lưu lô gà lê lê bí đồ bíu rê. Bí lô bíu lê bó đà hoa đi nó. Bó đà gù nà hoa đi nó. Bây giờ xin đô xô ra bê lô gông chế dù đi xí đê bó gù rê phía chá bá rê. Bây giờ gông chế dù đi gò thô phó bí đồ. Lô gà mà đô gà bíu chá rê. Bí lô bíu lê. Vô tà tà hà tà y xí yên nà bó đô lô kê ô bê xây tà đi. Vô tà tà hà tà tà. Nếu bọn đất hồng yên ít xí nà chó loa lòng nhau huyệt tỏa tỏa khá nại. Bồ đô tà bình nhu bồ đà ẩm yá rò mù tì tà mà nàm bồ đà phía xin tì lò kì lò gà nè ô bì dây tà tì bình thông bò bò huyệt là vì lịch mê. Nó nếu bọn đất hồng chá lô xí yên đó. Nếu bọn đất hồng lòng tỏa bì xí lò xí nà lò gà mà phía tà mà nàm bồ đà phía xin mẹ bình thông bò bò bì lò rò mù lịch mê. Sô bì đó dì tốc đạo hòa tà phía mà rì gà. Ở đây là chú chú đấy, chú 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 đó, bố trả gó là hả là lộ khó bá đấy, nó. Cú nì mẹ lọ gà mà phía bùi mà xô đấy, thì chú chú tạm nhá, thì gà yì đi đúng bá yì đi, chá gà mẹ xô yên bên này nì mà lấy, bà lúc chạm lấy, xin ra thả chạ, xin ra thả chạ, nó. Cú gà tà tà rô nên phía đó, thì chú chú tạm gà rô, mà xin hẹn đi bà vô. Tô tô, ở cái yên mẹ tà tà bá, chín gà gà là yào mẹ xô gà yên đó, thì lô chú chú tạm nì hạ, mà tà vô nhau phải chú chú tạm mà phía này bù lá, phía này ဒီတော့သာသနာ့ဘာအချင်းကာကလမှာနှောင်းနှစ်ပေါင်းတထန်လောက်ကြာရင်ဘုရားပွင့်တော်မယ်ဆိုတဲ့အတန်ကြာလိုက်ရင်ဝန်တာသလိုဒီနေ့ဘုရားသာသနာ့တွင်မှာတို့ရောက်နေပြီဆိုတဲ့အတန်ကိုကြာရရင်ကိုဝန်တာစရာမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဘာဖြစ်လို့လဲဒီသစ္စာလေးပါးတရားကိုတွင်ဖို့ပြီးသိနေတဲ့ဉာဏ်လေးကအပဲလေးပါးမှာထုတ်ဆောင်ခဲ့တင်ပေးနိုင်တဲ့စွမ်းအားလည်းရှိတယ် ၃၀တဘုံမှာထုတ်ဆောင်ကဲတင်ပေးနိုင်တဲ့စွမ်းအားရှိတယ်။အိုဘေးဇိုကြီးမှလွတ်မြောက်စေနိုင်တဲ့စွမ်းအားရှိတယ်။နာဘေးဇိုကြီးမှလွတ်မြောက်စေနိုင်တဲ့စွမ်းအားရှိတယ်။သေဘေးဇိုကြီးမှလွတ်မြောက်စေနိုင်တဲ့စွမ်းအားရှိတယ်။ဆိုရင်းရတဲ့ဒုက္ခ၊ကုသရတဲ့ဒုက္ခ၊ကုသရတဲ့ဒုက္ခ၊ဆင်းရဲတဲ့ဒုက္ခ။ပြင်းစွာဘုဗန္နရတဲ့ဒုက္ခ၊ဒီဒုက္ခအလုံးမှထုတ်ဆောင်ကဲတ
đuôi ya, mà chung ya, mà sung ya, ô. Ô bê dô di, nà bê dô di, dê bê dô di, bê bê dô di, sa chi de, bê dô di, mì mì rô nè, mà đuôi ya, mà chung ya, mà sung ya, ô. So yên mù, bù sôi mù, ngô chuê mù, gô xin yên mù, dê xin yên mù. Yên dọa bù bà mù, sô dê, dì bê dô kha, dê nè, mà đuôi ya, ô, mà chung ya, ô, mà sung ya, ô. Thu dòng kè tiên bê mẹ, dì a gong tà khu, tên xa, ế gàn xì nì de, so yên. Ý đi á gông đi gô đi nè yá o chí chàng chú gô bó miá á thâu chá bó mô gó mô ná. Tí gó nè thà dì nhàng xí đè kè kì mà chú zà nâng đẹp thà phô bà. Nó? Nó đá gô nà bà lì gó là hà lạ gà rô, mì ngà lạ gó là hà lạ bà chí bà rè. Ê rì mì ngà lạ gó là hà lạ gà lè tó thà bà tà bì mà rì gà bè. Lù rô yé xì gô tì bì rô, gó đá dà nà vô dà nà yé xì nà tà mà tà mô rô, mì ngà lạ kì thê thà đì. Và đa đa nà vô đa nà đa sa nà nê đô y y xì nà chô lò lùm yong yu tò tò a chinh gà gà lạ nà y. Tà mà tà mù đô tà mà tà mù đà bìa xì dì mìng lạ tìa đô gò gà thị tà dì hò chà rò mù vui lì mè. Nông đa sa nà nê chà gà yên, đa sa nà nê chô lò lùm yong tò tò a chinh gà mà. Tà mà tà mù đà bìa xì dì mìng lạ tìa đô gò hò chà vui lì mè. Sù bì rò, lù lò gà lạ dông lăng gà rì mà lè lè bì rò, phù chô chà rè. Any junior and jaguar, Mingla Gola, Hala, Locovare. You don't need junior and jetty, pony commandida volley. Payama Bungin, Lau Dega, Junior, need a look, you say about it. You mingla do Hale, Payabun be Majagi, a chinga gala, a dream of a hobby dead, look than the cool of it, you say that, no? Okay. Nambanga Pied, Gola Halagaro, Vale, Monia Gola Hala, no? Any money, a gola hala, suragaro, uzuno, money, a jimu, bidiba, sura, dizan, shibare. Uzuno, miaso, viaje, piante suma, money, a jimu, bidiba, gojin, and yet, drogondi, devata, shibare. Uzuno, miaso, viaje, lana romaro. Money, a jimu, bidiba, gojin, dora, a sinna laga, mati, devashire. Yasinna laga, matiga. Dodona, mini, a minci, a picket, bure, brohi, bonaji, picket, bure. เทวีละยะเตจีเนี่ยดูรอဖြစ်ပါတယ်เทวีละยะเตจีကဇံပင်ကြီးရရှိတဲ့သရောကောင်းကြီးဖြစ်ခြင်းကြောင့်နေ့အခါတာဝရင်းသားမှာသွားပြီနေ့တန်စင်းနဲ့ညအခါကျတော့သုဒ္ဓရဏမင်းကြီးရဲ့လျှောက်ထားတောင်းပန်ချက်အရာသုဒ္ဓရဏမင်းကြီးရဲ့ဥယျာဉ်တော်မှာပြန်ပြန်ပြီးတော့သတင်းသုံးပါတယ်
Dạng bình nhìn nhá chị đi, chinh khao giả đó. Tay đa mình đã đi, e găm phía phía đó, mẹ sura duga đi, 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 မောနိယကျင့်ကိုပฏิပတ်ကိုဘုရားရှင်ထမ်းမှတ်သူကယောသိစွာလျှောက်ထားတောင်းမှန်ပြီးတော့ကြာကြာနာနာကျင့်တယ်ခုနှစ်လကျင့်သွားတယ်နော်ခုနှစ်လကသူဘယ်လိုကျင့်တယ်လို့မေးရင်တော့ဘွားတဲ့အရိယာဘုံနဲ့ရက်တဲ့အရိယာဘုံဒီနှစ်ခုကအသုံးပြုတယ်ထိုင်တဲ့အရိယာဘုံအိတ်တဲ့အရိယာဘုံနှစ်ခုသူအသုံးမပြုဘူးဘယ်လောက်ကြာလဲခုနှစ်လတချို့ဘုရားရှင်တို့ရဲ့သာသနာမှာခုနှစ်နှစ်အထိကျင့်တဲ့ပုဂ္
sáng nhỏ chị bà nó dễ lông lạ vô rìa bà lọc ác gông đấy chị ta nó kê ế đi lù mò ní à bà đi bà gô chị mẹ dù rà gò dù bò lì mẹ sù rà gò tù đò vò tà bà mà rì gà dì rè ế dù phê lù chú chú chá tà lè sà dà nà vò tà nà ế sì yê nà ế nhà dà rò bì khu bà gà vò tà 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 mà gà mà mò ní à bà đi bà tà bò sì tà đi sà dà nà vò tà nà khu nà nì dù ị ít gì ye na cho lo lo miao chuyện đó đó khả năng in nhà đó bị cụ mất tiền cho thôi hẳn đó đã phát đi gà vật đã bốn nó cho ba đứa kia phía trên này ta để đưa được vật tham gia mà bông sung nhị nhu chuyện mỗi ngày bận đi bận đó mỗi ngày chiều hôm bận đi bận cố bố xí để đi mấy miếng sầu thao về lấy mẹ nó con này chuyện khám nhau đó đấy chuyện khám mà mất tiền giờ đấy hẳn đó đã phát cái miếng sầu giờ này đưa được vật bông sung mi đấy khá bây giờ chúng ta mà mỗi ngày chúng ta bận đi bận cố mấy miếng sầu thao lấy mẹ số bì đó đâu đâu vậy ta bây giờ cái lô lô cái lăn xuống lấy quả đi mà lấy bì đó chỉ nhau chơi đấy ở đây lô chuyện chơi đấy anh đang gọi đó mỗi ngày gọi là hả lô khó vậy đấy nó ấy đó ấy lô gọi là hả là ngắm yêu gì đấy anh ấy cả cú đi đi hôm mà đi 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 mình là biếng đi ra cái đó bà đấy mình là gọi là hả là chồng phim bà đấy nó mình là gọi là hả là cái bao giờ cái đấy ဒီစနေနဲ့ညကြရဲအဲ့ဒီဒီစနေနဲ့ညကြရဲအကြောင်းကိုမင်္ဂလာတော့နေတန်းလေးမှာပြင်ကြီးပါဠိတော်ကိုစီစဉ်တော်မူတဲ့ဆရာတော်ဘုရားကနေသိသိပြီးဒီအထုပ္ပါတိအတိုင်းဖော်ပြထားတာဖြစ်ပါတယ်နော်အဲ့တော့ဒီစနေနဲ့မြောက်တဲ့နေ့ကြတော့ဘာဖြစ်လာလဲနော်ဒါဟာမင်္ဂလာပဲလို့အတိအကျဆုံးဖြတ်ပြီးရွေးချယ်နိုင်တဲ့စွမ်းအင်မရှိတဲ့အတွက်ဒီစနေနဲ့ကျော်လွန်လွန်မြောက်သွားတဲ့အချိန်ခါမှာတ
Okay, do it. Said to Marie, Dowry, not caught it. Now you are near good TV, Ocho Melon, the Yamini got a bonga, I think, let do the Gimari and Bogopi there. Do that in a bonga, go to go, Gide, Bogopi there.